2008ခြေဦး55ဦးကော်မတီကဆိုတင်တဲ့ခြေဦးကိုပြင်ဆင်ဖို့အားကိုထောက်ခံဖို့အတွက်ဒီဘောကိုတက်လာတာပါ။အဲ့မဲ့တားစင်မျိုးဆက်ကျွန်တော်ရဲ့နောက်အနာဂတ်အတွက်အခု2008ခြေဦးကိုဒီ2020အတွင်းမှာအပြီးမပြင်နိုင်ရင်နောက်တစ်သက်ပြင်ဖို့မလွယ်တော့ပါဘူး။အဲ့တော့ကျွန်တော်တို့ကဒီကောင်ကိုအင်းနဲ့အားနဲ့တိုက်ပြီးသူအားလုံးတရားပါဝင်တာနောက်အနာဂတ်ရုပ်သက်တလေးတွေကောင်းစားဖို့အတွက်ပေါ့ဗျာ။ဟုတ်။နောက်ပြီးလို့ရှိရင်တချို့ကပြောသေးတယ်။ဒီခြေဦးပြင်တာနိုင်ငံရေးစိတ်ဝင်စားတဲ့လူတစုတော့ကပဲစိတ်ဝင်စားလို့ပြောပါတယ်။ဒါမဲ့မဟုတ်ပါဘူး။ဒီခြေဦးပြင်တာလက်နေလေအောင်မြင်းဆောင်မကြံ။ပြည်သူအားလုံးကပါဝင်ပြီးတော့ပြင်နေတာပါ။အဲ့ဒါကိုတော့သူတို့ပြောပြတဲ့ဟိုနိုင်ငံရေးသမားတွေတော့ပဲစိတ်ဝင်စားပါတယ်ဆိုတဲ့လူတွေကိုကျွန်တော်ပြန်ပြောပြနေတာပါအဲ့ဒါပါပဲ55ဦးကော်မတီကနောက်ရခြေဦးကိုဒီ2020အတွင်းမှာအပီစီပြင်နိုင်မှာကျွန်တော်တို့ပြည်သူတွေလိုအားတဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကိုရရှိမှာပြီးတော့ပြည်တော်ထဲမှာရွေးကောက်ကမဟုတ်တဲ့ကိုယ်စားလှယ်တွေကိုလည်းထည့်ရှားနိုင်မှာပါ